มันในวันยาเช่นเราสิตัวเมื่อสุดาขณะขณะตรีปีจาวันเองมันในวันยาเช่นบาลุจาเอชิชูเย่ตั้งนามาเพียงเช่นในเวทีมันในเอชิชูเย่วิจารมาเพียงเช่นในเวทีเอชิชูเย่ยาละเวลุสุดาการมาเรียนฟังทะเลกูโอ้เดี๋ยวเนี่ยเอชิจะลงขวาบุไปยี่จีราบุก็มันไม่บ้านะเต็มมาเขยมุสุดาการมาเรียนมาช้ามันไม่บ้านเลยยังบาลุยาถ้าเวลเอชิชูต้องมาตูนเนี่ยด้วยนี่แหละตนาก็รู้ๆป่าวงาชื่อลูกงาอุษาဖြစ်ดาวงาไม่ใช่งาอุษาဖြစ်ป่ะงาชื่อปิริกาลานี่တော့งาสระเรียกชื่องาชื่อปิสระกันจ้ะเลยงาอุษาเลยงาสวยบัวเลยเลยสระตนาชินลงมาไล่だเป็นธรรมะดิไอ้ที่ชื่อมาตนาชื่อดาป่ะไอ้ที่ปลุกเลยชื่อไอ้ที่เนี่ยด้วยนี่แหละตนาละဖြစ်ตัวดาเว้ยลูกมาเลยจ้ะရှင်းနေတာတိုင်းဘုန်းကြီးတို့ဓမ္မတွေရေးကြည့်တာရေးကြည့်လို့လုပ်လိုက်ကြသူဒါအကောင်းဆုံးပဲရေးကြည့်တာဝေးရေးကြည့်လို့လုပ်လိုက်လို့ရှိရင်ပြီးသွားတာပါပဲကောင်းပြီဒါဖြင့်ဒိဋ္ဌိဖြုတ်ပြီးတော့မှဝိပဿနာရှိပြာဘာကြရှင်းနံပါတ်ကဘာလို့ ਆ ရှင်းနံပါတ်ကဒိဋ္ဌိဖြုတ်ဖြုတ်ပြီးတော့မှအဲ့ဒီတရားကိုဒီဒီပေါ်လာတဲ့တရားလေးကိုငါမဟုတ်ငါဥစ္စာမဟုတ်ပြီးပြီးတော့မှနောက်ကနေဒီကရာဒီတရားတွေဟာအိစ္ဆာပါလားလို့ရှုတာ။ဟုတ်ကြ။ရှာ။ဒါပြန်ဒိဋ္ဌိပြုံးမှုတေဝိပဿနာရှုမှုနေမနေ့ကသင်ခဲ့နော်။မှန်ပါ။ဒိဋ္ဌိပြုံးမှုကဖြစ်ပါ။အဲဝိပဿနာရှုမှုကဖြစ်ပါ။နှစ်ပဲ။ဟောင်းပြီဒါပြန်ဒိဋ္ဌိပြုံးလေရလို့ဖြုတ်ပြီးဝိပဿနာရှုလေရလို့ရှင်ပထမနိဗ္ဗာန်ဆိုတဲ့သောတပတ္တိမဂ်ညာမြန်နိုင်ငံနိဗ္ဗာန်ကြီးကိုဖြင့်ပိုင်ပိုင်နိုင်နိုင်ရပါပြီလို့ဆိုတဲ့ဥစ္စာဆုံးဖြတ်ချက်ချပြီးဒီကရနေကြအဲ့ဒီပရမနိဗ္ဗာန်ကိုဒိဋ္ဌိပြုလို့ရပြီနဲ့တိုင်းနဲ့သေးလဲဒေဃဓမ္မကိုအပယ်လေးပါးဆိုတာလုံးဝမရှိဘူးဆိုတာလည်းယုံယုံကြည်ကြည်နဲ့ကြိုးစားလိုက်အပယ်လေးပါးဟာဖြင့်လုံးဝမရှိဘူးဆိုတာသိသိချာချာမှတ်လိုက်ဒါဖြင့်အပယ်လေးပါးမရောက်တော့ဘူးဆိုတဲ့ကသူဝိတိကနေပြီးနိဗ္ဗာန်ကူတော့မယ်ဆိုတာတော့လေတရားထဲမှာသိကြသွားပါမသိကြဘူးလားသိကြတော့ဒကာဓမ္မတို့ကျေးဇူးတော်ဒိဋ္ဌိဖြုတ်ပါလို့ဆိုတဲ့ဥစ္စာသတိပေးရနော်ဘုရားရှင်ကိုရမကြီးဝေသာလိပြည်မှာသရဏသုံးနေတယ်အဲ့ဒီသရဏသုံးနေတော့သူနာမှာညောက်ပဏာကကျမ်းမှာအနုရာရဆိုတဲ့ကိုရိုလေးရဲ့သရဏသုံးသရဏသုံးပြီးဒကာရနေတဲ့အခါအနုရာရကိုရိုလေးကဥပဒနာတွေရှိတာဖြစ်ဖြစ်ဒီလည်းမြန်သားမောင်ရနော်ဖြစ်ဖြစ်အနေကဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်အနတ္တရေအမြင်သားဘုရားလိုက်မြင်မမြင်냐ဆိုရယ်ခဏကပထမနေပါမရမြင်တော့မြင်နေတော့ဒကာဓမ္မပထမနေပါမရပထမနေပါဆိုတာသောတပတိမဉ္ဇဏ်ကမြင်နိုင်တဲ့နိဗ္ဗာန်သောတပတိခုံဉ္ဇဏ်ကမြင်နိုင်တဲ့နိဗ္ဗာန်အမြင်နိဗ္ဗာန်သူမရဘူးဒါတော့ဘုရားအကြောင်းတော်ဟန်နေပြီးတော့သိပါတယ်သူတော်ဘာသိကြည့်တဲ့ကိုရောကြီးဆိုတော့မောင်နှင်သိတာပေါ့မှန်ပါဘူး။အော်ငါတို့ပဲအနုရာဒမှာပြန်ကျိုးတော့ကျိုးစားနေရပဲကျိုးစားပြီမှတင်းတဲ့နဲ့တော့လွဲနေပေါ့ဆိုတော့သိတင်းတဲ့နဲ့လွဲနေပေါ့ဆိုတော့သိတယ်နော်ဒကာဓမ္မကသိတဲ့ကိုကဒကာဓမ္မတော့ရင်းမိကြပါတော့ဘာနဲ့ပါလွဲနေတင်းတဲ့နဲ့ဆိုတော့ကိုနှစ်ကိုသူရှေ့ထားပြီးတင်းနှစ်ကိုရှေ့ထားလို့လုပ်နေတယ်ပြတ်မပါဘူးဆိုတော့သိနှစ်ကိုရှင်းထားပြီးတော့အလုံးလုံးနေတာတက်ပါလေ။ဒါနဲ့သူကဥပါဒနာကိုဖြုတ်ပြီးကြလာ။ဒိဋ္ဌိမခွာပဲနဲ့တက်ဆိုတဲ့ဒိဋ္ဌိခွာမှုကမလုပ်ဘဲနဲ့နှစ်ဆိုတဲ့ဖြစ်ဖြစ်ရှုမှုကြီးလို့သာကြိုးစားနေတော့ဘုရားကကြောင်းတော်ကသိ။ဒါနဲ့ကြောင်းတော်ကသိနော်။သူတော်ဘာစိတ်ကိုသိတာကို။ဘုရားဓမ္မရဲ့ဒီချက်ကလေးကိုသိချင်မှတ်ပါနော်။ဒီကိုယ်တော်ရင်းနောက်ဒိဋ္ဌိဖြုတ်ပြလိုက်တဲ့အခါကျတော့လေပထမပရမနိဗ္ဗာန်ရတာကိုခင်ဗျားတို့ရပ်ပေါင်းလို့ရှင်ရောက်ပါလိမ့်မယ်ရပ်ပေါင်းလို့ရှင်ရောက်ပါလိမ့်မယ်ဒကာဓမ္မတွေလေးလေးစားစားမှတ်ပါကျောင်းတော်နေပြီအနုရာရကိုကြည့်လိုက်ကြည့်လိုက်တဲ့အခါကျတော့ရှင်ဖြင့်ပြောပါပဲနဲ့နှိမ့်စပြီးအလုံးလုံးနေတော့တယ်ဆိုတာသိနော်သိလို့သွားပြီးသနာတဲ့ရှင်ပြောပါလားလို့မာကရုဏာတော်ယင်ဘက်ကိုစမ်းလာသွားပြီးခေါ်လိုက်ဖို့မကောင်းဘူးကောင်းပါဘူးမင်းအတိတ်ကြီးယင်ဖြစ်ကွာပြီးတော့မှဥပဒနာရှုဖြစ်
ဒိဋ္ဌိဝေယံပြုတ်ပါရဥပဒနာဒိဋ္ဌိမပြုတ်ဘဲနဲ့ရှုမနေပါနဲ့ပြောလိုက်လို့ရှိရင်လည်းကိုယ်ဆန္ဒအလုံးနဲ့ပြီးတော့မှာပေါ့လားသို့တော်တဲ့ဘုရားကသူပါတဲ့ဒီကြောင့်ကိုပဲသူမရတဲ့ကြောင့်သူစီလာလျှောက်လို့သူစီလာလျှောက်တဲ့အခါကျတော့မင်းပါလို့နေတယ်ဆိုတော့ဘုရားကအလျှောက်တိုင်းရှိတယ်မှာအဖြေသွားဆိုတဲ့အဖြေတရားထွက်လာတယ်နော်သူလျှောက်မယ်လျှောက်မယ်တရားဓမ္မကအဲ့ဒီလိုသေးသေးချာချာသိထားရတော့ဒုတိယနာတဲ့ဓမ္မကဩော်တို့ဒီကားလည်းသင်ချင်းတိတ်တိတ်ဖြစ်နှိဝိပဿနာရှုဆိုတဲ့ဥစ္စာတို့ဒီစဉ်တိုင်းတော့ပြန်သွားတော့မှာပဲဆိုတာကိုဖြင့်ကို့တွေ့လဲဒီလေးစားစားမှတ်ချက်တက်ကိုတက်တဲ့လောက်ကဘာပါလဲနဲ့လောက်ကပြည့်ပြည့်ရှိပါမယ်နော်အဲ့ဒါကိုမှတ်ထားလိုက်တော့ဩတို့တော့ပြန်ဆရာဘုန်းကြီးကစောကြီးလမ်းခင်းပြထားတဲ့တွေ့အနုရတာအနုရတာလို့တော့မဘုရားကစောင့်ဆိုင်နေတော့ဘူးတို့ဖြင့်တက်ကိုယံလုပ်ပြီးနဲ့နောက်မှာပဲအလုပ်လုပ်မယ်ဆိုတာကိုဖြင့်ပြည့်ပြည့်ချထားကြပါဘုန်းကြီးတွေချထားကြပါဆိုတာတိုက်တွန်းတာပဲနော်တို့ရတယ်ဘုန်းကြီးရတခါတခါဓမ္မတွေအတွက်အာရယဓမ္မတွေဒိဋ္ဌိဖြုံးမဲ့ကြံလို့ရှိရင်ဒိဋ္ဌိရှင်နာအလုပ်ကလေးတစ်ခုရှိသေးတယ်လို့မနေ့ကပြောဘူးပြောပါဒိဋ္ဌိရှင်နာဘာလေးရှိပါလဲအလုပ်တစ်ခုရှိသေးတယ်ဆိုတာတခါဓမ္မတွေမှားပြန်တော့တယ်အလုပ်တစ်ခုကဘာလဲဆိုတော့ပရိစ္ဆာသမုပ္ပါဒ်သိမှုလေအလုပ်ကိုလုပ်ထားလိုက်ပါဦးမောင်နေဘာလုပ်ထားရပရိစ္ဆာသမုပ္ပါဒ်သိမှုလို့ကလေးတစ်ခုတရားဓမ္မတွေလောက်ထားလိုက်ပါအောင်ဆိုတော့သူ့အချက်ကလေးကိုပြောရပြန်တယ်။ဒီပရိစ္ဆာသမုပ္ပါဒ်လည်းကလေးလုံးမထားလို့ရှိရင်ဘုန်းကြီးတရားဓမ္မတွေမှာဘယ်နည်းနဲ့မှဒုတိယတဏ္ဍာမှာဒိဋ္ဌိဖြုတ်လို့မရဘူး။ပရိစ္ဆာသမုပ္ပါဒ်နားမလဲရင်ဒိဋ္ဌိဖြုတ်လို့မရဘူး။ကျမ်းမှာပရိစ္ဆာသမုပ္ပါဒ်နားမလဲဒိဋ္ဌိဖြုတ်လို့မရဘူး။နောက်ပရိစ္ဆာသမုပ္ပါဒ်ဆိုတော့ဘုန်းကြီးတရားဓမ္မတွေကအောင်ပရိစ္ဆာသမုပ္ပါဒ်ဆိုတဲ့စာကြီးများကျက်နေအောင်ပါလားဆရာဘုန်းကြီးကခုအပ်ပေးလိုက်တာကပရိစ္ဆာဒိဋ္ဌိပြုတ်ခင်ပရိစ္ဆာသမုပ္ပါဒ်နားရရမှာလို့ပြောထားတော့ဒီနားရမှုကြီးကစာများကျက်နေအောင်ပါလားဆိုတော့စာမကျက်ရပါဘူးတရားဓမ္မကိုကိုယ်တဏ္ဍာန်ပဲစိတ်ပေါ်တယ်ဆိုတာသိရမယ်ဒါပရိစ္ဆာသမုပ္ပါဒ်သိတာပဲကျင့်မှာကိုယ်တဏ္ဍာန်ပဲစိတ်ပေါ်တယ်လို့သိရမယ်အဲ့ဒါပါသိတာပါလေပဋိစ္စသမုပ္ပါဒ်သိတာပဲဟောဒါဖြင့်ကိုယ်တဏ္ဍာမှာပေါ်တဲ့စိတ်ကိုယ်တဏ္ဍာမှာပဲပြောက်သွားတဲ့စိတ်ဒါတော့သိဖို့ကောင်းပါလားကောင်းပါလားကိုယ်တဏ္ဍာပေါ်တဲ့စိတ်ကိုယ်တဏ္ဍာပြောက်ပြက်သွားတဲ့စိတ်ဒါတော့ဘာပါလဲသိလဲသိဖို့ကောင်းဒါမှမသိလဲရှင်းလဲကိုယ်ဆောင်မအဝိဇ္ဇာတုံးကြီးဆိုရုံပဲဇာလဘုရားဆိုအဝိဇ္ဇာတုံးကြီးလို့ဆိုရုံပဲတရားဓမ္မတွေဒါကြောင့်ရှင်းပိုင်းမှာဒါလေးထားပြီးဒီကလာဆရာဘုန်းကြီးကကူညီပြန်တယ်လို့မှတ်ပါနော်။ငုံနေတဲ့ဇာတ်လေးဖြစ်လို့ဥပါလေးပေါ်ပြောနေ။ဇာတ်လေးသိချာမှတ်နော်။သိချာမှတ်ပါတဲ့ပြောပြမလား။ဘုရားရေပဲလေးပါတကားပိတ်ရှင်လို့ရှင်းမယ်။ဒီချက်ကလေးကအရင်အရှိဆုံးချက်ကလေးကိုလည်းမောင်နေသိမျက်မှာပဲကောင်းပါ။ဘုရားမောင်ရေးကြည့်ပြန်။အဲ့ဒါဖြင့်ကြီးတယ်ဆိုတော့ဇာတ်ဓမ္မတွေမနေ့ကလည်းပြထားပြီးရှင်းပါပြီတဲ့။တို့ကလေးဒီနေ့ပြန်ပြီးဖြစ်ဆွတ်လိုက်တဲ့အခါကျတော့ဘုံမူပိဋကကမြင်းမြန်သွားအောင်လို့ပဲဖြစ်ဆွတ်ပါတယ်ဆိုတာကိုယ်ဆန္ဒမှတ်ချက်ပါ။အဲဒါရင်ဘုံမူဖြစ်ဆွတ်တာဘာပါလဲမတော်လို့မဲတော့ပရိစ္ဆာသမုပ္ပါဒ်ကိုသိရမယ်လို့ဆိုတော့ပရိစ္ဆာသမုပ္ပါဒ်ဆိုတော့တရားဓမ္မတွေလည်းခဏခါပြောခဲ့။တရားဓမ္မတွေပရိစ္ဆာသမုပ္ပါဒ်ဟာနော်စာအုပ်ထည့်ကပရိစ္ဆာသမုပ္ပါဒ်မအောင်မင်းနဲ့ကိုယ်တဏ္ဍာန်စပေါ်တဲ့စိတ်နောက်ဒုတိယပေါ်တဲ့စိတ်နောက်တတိယပေါ်တဲ့စိတ်နောက်သရုတ်ပေါ်တဲ့စိတ်ဒါလေးတွေသိသိနေလို့ရှင်းတယ်ဒါပရိစ္ဆာသမုပ္ပါဒ်သိတာပါပဲရှင်းကြလားရှင်းပါဘူးကိုယ်တဏ္ဍာန်စပေါ်တဲ့စိတ်သိပြန်လဲဘာသိတာသိတာပါကိုယ်တဏ္ဍာန်ဒီတစ်ကလေးချုပ်ပြီးဒုတိယစိတ်ပေါ်လာတာသိပြန်ရောအဲဒုတိယစိတ်ချုပ်ပြီးတတိယစိတ်ပေါ်လာတာသိပြန်ရောသူ့အစဉ်တိုင်းသိသွားတာပရိစ္ဆာသမုပ္ပါဒ်ဖြစ်တော့တာပထမစိတ်ပေါ်လာတယ်သိတယ်ဆိုပရိစ္ဆာသမုပ္ပါဒ်သိပထမစိတ်ချုပ်သွားတော့ကိုယ်ဆောင်မှဒုတိယစိတ်ကပါလားပေါ်လာတော့ဩပထမစိတ်မချုပ်ဘဲနဲ့ဒုတိယစိတ်ကပေါ်နိုင်မှာပေါ်ပါဘူး။ငါစိတ်ကပြိုင်မဖြစ်ကောင်းဘူး။အဲဒီတော့ဒုတိယစိတ်ပေါ်လာတာသိပြန်တော့လေဩအရင်တရားကအကြောင်းနောက်ဒီနောက်ပေါ်လာတာကကျိုးတော့ဟောနေကြအကြောင်းကျိုးသေးတာဒါပရိစ္ဆာသမုပ္ပါဒ်ဖြစ်တာမဖြစ်ဘူးလားဖြစ်ပါဘူး။ဒါဒုတိယတရားတွေကသုခိတ္တပြီးလို့ချုပ်သွားပြန်ပြီဆိုတော့ဒီနေရာမလို့ပေါ်မှာတတိယစိတ်တခုကိုမောပါလေ။ပေါ်တော့
ဒါတရားစိတ်ဒီဒကာဓမ္မတို့ပထမစိတ်ကခုံးမပေးဘဲနဲ့ဓာတရားစိတ်ပေါ်ခွင့်ရပါမယ်။ဒါဖြင့်ဓာတရားစိတ်ကကျွန်းဒီအဲဒုတိယစိတ်ကအကြောင်းဓာတရားစိတ်ကအကျိုးပါ။အဲဒီလိုအကြောင်းကျိုးသိသွားပြန်တော့လေ။အဲပထမလည်းသိတယ်ဒုတိယတော့သိပါ။သိတော့ဒီလိုသိတော့ပုဂ္ဂိုလ်တ attva ဆိုတာမပါဘူး။ပါပါအကြောင်းကျိုးပဲရှိတယ်။ဒါတော့ဘုဒ္ဓနာဘောရာလေးတွေကြည့်လိုက်တော့ဗာလေးတွေတွေ့တယ်။အကြောင်းကျိုးပဲ။အဲအကြောင်းကျိုးတွေတွေ့လာတော့မှာတဲ့။အော်အရင်ချုပ်သွားတာကအကြောင်းနောက်ပေါ်လာတာကအကျိုးပေါ်လာတဲ့ချုပ်သွားပြန်သူကအကြောင်းဖြစ်နောက်ပေါ်လာတာကအကျိုးဖြစ်ရှင်းညာရှင်းပါဗျာဒါပရိစ္ဆေဓမ္မဘာတရားဘာလားခမည်းရိတ်သန္တာမှာအစဉ်ဖြစ်ပေါ်နေတဲ့တရားကိုဆိုတာလားအစဉ်ဖြစ်ပေါ်နေတဲ့တရားအဲတောက်ပြပရိစ္ဆေဓမ္မဘာနားလေလို့နိဗ္ဗာန်ရောက်မှာမဟုတ်ဘူးကိုယ်တန်တာအစဉ်တိုင်းဖြစ်နေတဲ့တရားတွေပြီးတော့မှအော်ဒါတဲ့တိုင်းဖြစ်နေတဲ့တရားတွေပါတော့ဘယ်မလုံးယောက်ျားဘယ်မလုံးမိန်းမဆိုတာမောင်းနိုင်ပရိစ္ဆေဓမ္မဘုရားနားလိုက်တယ်နားလိုက်လိုက်တာနဲ့ပဲတခါတတိယပြုတ်သွားတယ်မပြုတ်ပါနဲ့ဆိုလို့ရသေးရဲ့ဩဒီဥစ္စာတရားဓမ္မတို့ဒီပြောရတဲ့ပုဂ္ဂိုလ်ကတော့ဖြင့်ပြည်ပသားလည်းပြောရတာတစ်မျိုးတရားဓမ္မတွေအတွက်မှာတော့ဖြင့်ဩပရိစ္ဆေဓမ္မဘုရားဆိုတာဒီကားလေဆိုရင်ချွတ်တို့ရပါရဲ့လားသွားပြီးပြောချင်ပြောမယ်ကိုစောင်းမောင်းကျွတ်တို့သိပါရဲ့ဆိုတာတော့အတော်ရှားလိမ့်မယ်။ရပါပါ။ဘုဘောပဲနဲ့ရှားပါပါ။ကျွတ်တို့ရပါရဲ့ကတော့ဖြင့်ရပါပါ။မရဘူး။ကျွတ်တို့သိပါရဲ့ကရှားပါပါ။ရှားတာကကိုယ်ပန်နံပေါ်တဲ့စိတ်ကိုမသိလို့ရှင်ပရိစ္ဆေဓမ္မဘုရားသိတယ်လို့မြည်သူမှမယူလိုက်ပါဘူး။မှန်ပါပါ။အဲ့ဒီလိုသိပြန်တော့လေဒိဋ္ဌိကပြုတ်သွားတယ်။ဩဗြဟ္မစိတ်ကလည်းပထမစိတ်မှယုံမှာပါလေ။သူချုပ်သွားတော့ဒုတိယစိတ်ပေါ်လာပြန်တော့ပါ။ဒုတိယစိတ်လည်းမှယုံမဲ့ဟုတ်ကဲ့လားသို့တော်လည်းပထမစိတ်မချုပ်ခဲနဲ့တော့ဒုသောမကြီးဒုတိယစိတ်ပေါ်ခွန့်တော့မရဘူးဟုတ်ပထမအကြောင်းချုပ်သွားလို့ဒုတိယအကျိုးစိတ်ပေါ်လာဘူးလို့ဆိုတော့လည်းမပြောဘဲနဲ့ပြီးမပြီးဘူးလားပြီးပါအဲ့ဒီလိုဘုဒ္ဓနာပေါ်တဲ့ပေါ်တဲ့အရှင်လေးတွေအရှင်လေးတွေသိသွားတာဘာသိတာပါလိမ့်ပြီးပါပါရှင်းမလားရှင်းပါဒါကဲရှင်းပိုင်းကနေပြီးဒကာဓမ္မတွေချောတဲ့ချောအောင်လို့ပြောပြီးဒကာလာထားတဲ့စကားဆိုတာမှတ်လိုက်စမ်းပါတဲ့ဒါရင်အလုံးနဲ့ပဲပြပါတော့မယ်ဘုရားမှာအလုံးနဲ့ပြရပါတော့မယ်ဆိုတော့ဓမ္မတွေသိချာကြည့်ပါအလုံးနဲ့ပြရတော့မယ်ဆိုလို့ရှိရင်လေလေးကဒီပြီးကလာဥမာဟိုဟင်းဟိုတော့ချက်လေလေးကတောင်းရရနေတိုက်တယ်နောက်တွေကနေတိုက်တယ်မောင်နိုင်တို့ဤနှာခေါင်းဘက်ကိုဒီတိုက်ပြီးလာမယ်ဆိုနှာခေါင်းနဲ့ဘုရားအနတ်တွေယူလာတဲ့လေနဲ့တော့ဖြင့်အဲအနတ်နဲ့တော့တိုက်မိရတော့မှာတိုင်မိလို့ရှိရင်ဖြင့်လေဒကာဓမ္မတွေသိပြီးသားတိုင်းဝေးလိုက်ကြဆိုတဲ့စိတ်ကလေးကသူသီးသားကိုပေါ်လာအဲ့ဒါပရိစ္ဆေဓမ္မကပေါ်လာတာပဲဝေးလိုက်ကြဆိုတဲ့စိတ်ကလေးကဘာပါလိမ့်ပရိစ္ဆေဓမ္မကပေါ်လာတာစဖြစ်တာငါကတော့မောင်းလိုက်ကြတယ်ဒီစိတ်ကလေးကရှိဘူးရဲ့အခုလေကနေနန်းလေးယူပြီးနှာခေါင်းနဲ့တိုက်သွားတဲ့ခါကျတော့မှဖြတ်ကလေးပေါ်လာတဲ့သဘောလေးပဲဆိုတာသဘောကျအဲ့ဒီတော့ဒီအရေးစဉ်းစားလိုက်တော့ဩဒါရရနန္ဒသိတဲ့စိတ်မွေးရသိတဲ့စိတ်ကလေးပါလားဆိုယုံမှတော့ဘာရှိသေးမရှိပါဘူး။ဘာလို့နိုင်ဒီကိုစုံးပါ့မလဲ။ဒီချိန်မှာမွေးစိတ်ကလေးနဲ့သက်ရှင်နေတယ်။မှန်ပါဗျာ။အရင်တုန်းကတခြားစိတ်နဲ့သက်ရှင်နေတာပေသွားပြီ။မှန်ပါဗျာ။ဘာနိုင်တယောက်ပေသွားပြီ။ယခုဘယ်သူနဲ့သက်ရှင်နေတော့မွေးအမနဲ့ဖြေပါ။မွေးတဲ့စိတ်ကလေးနဲ့ပဲသူသက်ဆောင်ဖြစ်နေတယ်။မပုံမသောမဆောင်လျှောက်တဲ့စိတ်လေးဖြစ်နေတယ်ရပါဒါတပည့်အရင်မောင်နိုင်လားကိုကမောင်နိုင်အစ်လားဆိုင်မှုဆွဲရင်ဆွဲရမှာပဲကုသနာရငါကဓမ္မတွေရှင်းရလားအဲဓမ္မတွေသန္တာကြီးမွေးစိတ်နန်းစိတ်ကလေးပေါ်လာလိမ့်ဟောဒါအစ်ကလေးပါလားအရင်တော့ကမူလဖြစ်တာတွေမရှိတော့ပါလားဆိုတာကိုလည်းညာနဲ့စဉ်းစားရင်ကိုတော့မောင်ပေါ်လို့ကြီးပေါ်လာပါပါပေါ်လာဘူးလားပေါ်ပါမွေးရင်လည်းဒီဓမ္မတွေကညနေပိုင်းလည်းကြာလာမစားလိုက်ပဲနေ့တွေကဘာမှမစားဘူးဆိုလို့ရှိရင်ပြုတ်ပြန်မွေးတယ်သမင်းကိုစားလာတာပဲလောဘလေးပေါ်တယ်ပေါ်ဘူးလားပေါ်လိုက်တာဘယ်နဲ့ဖြစ်သမင်းစားတယ်လောဘလေးဖြစ်စားချင်တယ်လောဘလေးဖြစ်ဥပါလေမလားတော့စားမွေးတာလည်းနဲ့ရှိသေးရဲ့ရှိပါဘာနဲ့သက်ရှင်နေရလဲစားချင်တယ်လောဘစိတ်လေးနဲ့သက်ရှင်နေတယ်ပရိစ္ဆေသမုပ္ပါတစ်ခုတစ်ခုနဲ့သက်ရှင်နေတယ်ဘဒ္ဒဝတရားတရားမှာဗာနဲ့သက်ရှင်နေတယ်။သစ္စာတဘောပါတယ်။ပရိစ္ဆေဓမ္မကတစ်ခုတစ်ခုနဲ့သက်ရှင်နေ။ပစံလိုက်။ဒါဖြင့်တို့တို့မှတ်ကျင်တော့တစိတ်နဲ့သက်ရှင်နေ။ဗ
ပေါ်သေးဘူးလားဘာနဲ့သက်ရှင်သိတယ်သိတဲ့သက်ရှင်နေတယ်ဆိုတာဓမ္မတွေရှင်းကြရှင်းပါဩခင်ဗျားတို့ကျွတ်တော့ဖြင့်အသက်ရှင်ပါလိမ့်မယ်လို့အောင်းနေမနေနဲ့ဒီဒီသက်ရှင်နေဒီဒီသက်နေရှင်တာလဲတိုင်းဓမ္မတွေကသမေကာတဲ့စိတ်ကလေးနဲ့နော်သမေဃာရဲ့စိတ်ကလေးနဲ့သက်ရှင်နေတာခொနဲ့မွေးတဲ့စိတ်ကလေးနဲ့သက်ရှင်နေတဲ့မောင်နှင်းတို့ကိုယ်စောမောင်တို့ဆိုင်မှုဆွဲတဲ့သဘောတွေရှိသေးရဲ့ရှိပါဘူး။ဟောဒါတယောက်ပဲနော်။ဒီစိတ်ပဲဒီစိတ်ကိုတယောက်ခေါ်လိုက်ရတာ။မကွာဘူး။ဟောဒါဖြင့်ဟောခொနဲ့ငါစိတ်ကမောင်နှင်းမဲစဉ်းစားကြည့်ပါတော့။နှကောင်းစိတ်။နှကောင်းနဲ့ပေါ်တဲ့စိတ်။အခုကသမေစာတယ်ဆိုတဲ့လောဘစိတ်ကလေးကဝန်းနေပေါ်တဲ့စိတ်။နေရာလေချမ်းသာကြီးချမ်းသာမချမ်းသာဘူးလားအဲ့တော့နေရာချမ်းသာတဲ့ကသူတို့ချင်းဟာအကြောင်းကျို့မြတာဆက်တယ်အဲအရင်တရားချုပ်သွားတာကနှာခေါင်းထဲမှာပေါ်နှာခေါင်းထဲမှာချုပ်နောက်တရားပေါ်လာတာကဝန်းနဲ့ဟာရယောက်သူ့ပေါ်မှာပေါ်လာချုပ်ရင်အဲ့ဒီမှာသူချုပ်ပါပါသူသတ္တန်စီတော့သိရင်အဲ့ဒီနေရာမှာသိရမယ်ဆိုတာကောင်းကောင်းသဘောကျဓမ္မတို့မွေးတာမွေးစိတ်ကလေးနဲ့သားကျင်တဲ့စိတ်ကလေးနဲ့ကိုနေရာချင်းကလည်းချမ်းသာပါပဲ။ချမ်းသာပါပဲ။ဒါဒီပရိစ္ဆေသမုပ္ပါဒ်တရားလေးတစ်ခုဒုတိယတရားလေးပေါ်လာဘူးလား။ပေါ်ပါဘူး။ဒါလေးလေပုဂ္ဂိုလ်လားသတ္တဝါလားလို့ဆိုရင်ပုဂ္ဂိုလ်သတ္တဝါမဟုတ်ပါဘူးဗျာ။သမင်းစားတဲ့စိတ်ပေါ့။ဒါလည်းရှိတယ်။ပေါ်ပါဘူး။ပုဂ္ဂိုလ်ယောက်ျားလေးမိန်းမလေးပုဂ္ဂိုလ်သတ္တဝါလေးဟုတ်ကြပါရဲ့။ဟုတ်ပါဘူး။ပါပါလေ။ဟောသမင်းစားတဲ့စိတ်ပဲ။သမေဃာရဲ့စိတ်ကလည်းအလိုလိုများပေါ်လာသလားခွန်းရမွေးစိတ်ကလေးကြောင့်ပေါ်လာပဲလားအကြောင်းပြောချလိုက်လေ kait မ kait ဘူးလားအကြောင်းပြောချလိုက်တဲ့တရားဓမ္မတို့အမှန်တမ်းမှရှင်းပြီဒါကြောင့်ပရိစ္ဆေသမုပ္ပါဒ်နားလိုက်တော့မှဩအရင်မွေးတဲ့စိတ်ကလေးချုပ်သွားပြီမွေးတဲ့စိတ်ကလေးပေါ်ရကချုပ်အဲနောက်စားကျင်တဲ့စိတ်ကလေးပေါ်ဩသတ္တဝါတဏ္ဍာမဓမ္မရေတဏ္ဍာမဒီဟာလေးတွေနဲ့သက်ရှင်နေကြကိုဆိုရတဲ့ပေါ်လာတရားလေးတွေကလည်းအမွေးတဲ့စိတ်ကလည်းစိတ်ပဲ။သာသမဆာတဲ့စိတ်ကလည်းစိတ်ပဲလို့ဆိုတော့ဒီစိတ်ကလေးနဲ့သက်ရှင်နေတယ်။ဒီစိတ်ကလေးချုပ်သွားလို့ရှင်တယောက်ပြုတ်တာပဲ။သဘောကျ။ဒီလိုဆိုတော့စိတ်မှန်းလဲသိတယောက်ပြုတ်တာမှန်းလဲသိတဲ့အခါကျတော့ဩငါကိုဖြစ်ကလေးကနာမပါ။အာဖြစ်ကလေးကအာရှင်းရလားဖြစ်ကလေးကငါ့ကိုမပါဘူး။မွေးစိတ်ကလေးနဲ့မွေးစိတ်ကလည်းငါဟုတ်သမဏေသာရစိတ်ကလေးနဲ့သမဏေသာရစိတ်ပရိစ္ဆေသမုပ္ပါဒ်တရားနည်းပဲနာတော့မပါဘူးဆိုတော့ပရိစ္ဆေသမုပ္ပါဒ်ရှေ့ကနားလေသာမကိုပေါ်ရဒိဋ္ဌိပြုတ်တယ်ဆိုတော့ပေါ်သွားတယ်ပေါ်လာဘူးလားအဲသူရတာကတော့ဒီပရိစ္ဆေသမုပ္ပါဒ်ကိုနားမလဲတော့ဒိဋ္ဌိကပြုတ်တယ်ပြောမလာတော့သူကသူရှေ့ပေါ်လာတယ်ဖြစ်ပြတာရှုနေတာပဲအိဋ္ဌာဒုက္ခအနတ္တဖြစ်တော့မောင်နိုင်ခိုင်မင်းရှုဘုရားကြောင်းတော်နေသေးတယ်အင်းနဲ့လောက်ပါမယ်နေရာတက်လောက်ပါမယ်နေရာမလုပ်ဖဲနဲ့နှစ်ကိုရှေ့ထားလုပ်နေပါဘောလားငါ့ချက်သားကလေလားပစုံမသိပြီဘာဖြစ်လို့သိကြတော့မေးဖို့မလိုဘူးလားတော်ပါသူတစ်ပါးစိတ်သိတယ်ညာဘုရားမရှိပါဘာသာစိတ်ကြဝိဇာဏညာဆိုတာသူတစ်ပါးစိတ်သိတယ်ညာရှိအဲ့ဒီညာနဲ့ကြည့်လိုက်တော့ဘယ်လိုဘုရားညာထဲမှာပေါ်လာကြတော့လို့ဆိုလို့ရှိရင်အင်းတဲ့ရင်တော့မှနှစ်ရှေ့ထားလုပ်နေလို့အနုယငါးသားအနုယကတော့မျောတော့မှာပဲဆိုတာသူသိလို့ရှည်သွားတော့မှာပဲဆိုတာသူသိတယ်။ရှင်းမလား ရှင်းပါ။ဘာလဲတိတိကျကျလိုက်ကြမနာလား။နာပါ။ဒကာဓမ္မတွေဘာနဲ့ဘာလွဲသွားတာပါလဲ။သိတယ်။သူကဘာရှည်ထားလိုက်ပါလဲ။သိတယ်။သိရှည်တာတက်ပလာပြည့်။ရှင်းမလား။ရှင်းပါ။နှစ်ကိုတော့ရှည်ထား။တက်ကဘာပြည့်။ပလာပြည့်နေမလုံးမိဘူး။ဒါတော့ဘုန်းကြီးတို့ကကရုဏာဘုရားဒကာဓမ္မတွေရှင်းတဲ့ရှင်းအောင်ဆိုပြီးတက်ရှည်ကဓမ္မပရိစ္ဆေသမုပ္ပါဒ်ပြပေးလိုက်တယ်။သင်တဲ့တော့ဒီဒီထဲမှာတိဖြစ်သွားတဲ့အဖြစ်ဟာဒါသီးမှဖြစ်တယ်ဆိုတာသိအောင်လို့မောင်နှင်ရှင်ဘင်းရဲ့ရှင်းပြ။ဟုတ်ပါဘူး။ကောင်းကောင်းသဘောပါရ။ကောင်းပြီ။ဒါဥပဒနာရှိတဲ့ပုဂ္ဂိုလ်များမှာခုလိုသိပြီးသားတဲ့ပုဂ္ဂိုလ်ကြတော့ဘုမဘယ်မှာပဲသွားပဲထိုင်ရထိုင်ကြ။သိပြီလို့ရှင်းတော့ဩဒီစိတ်ပေါ်လိုက်ဖြစ်ဖြစ်ရှိလိုက်ဒုတိယစိတ်ပေါ်လာဖြစ်ဖြစ်ရှိ။ဒီကျသိပြီသားဆရာကဟောထားလို့ကိုကျေးနေတော့ဒါဒီရှင်စိတ်ပေါ်လို့ရှေ့စိတ်ကိုအဲဒါတက်ကိုနှင်းနဲ့ရှုဆိုတော့အရင်အစီအစဉ်တိုင်းပေါ့မောင်နှင်းဟာမှန်ပါအဲတက်ဖြစ်ဖြစ်ကိုနှင်းမနဲ့ရှုဘုဆုံးကြိုက်သေးဘူးလားဒီလိုကြရတယ်ဒိဋ္ဌိချုပ်ပြီးတာတည်းကနာပြီးတာပုဂ္ဂိုလ်ကတော့ဟိုရှုကနေမှဖြုတ်လဲမနေနဲ့တော့အခုလိုနာရတာတည်းရှင်းသွားလို့ရှင်ဟိုကြတော့ရှုတယ်ရှုတော့ဟိုကြမှာဒိဋ္ဌိကြောင်ကြိုက်ပြီးခါလာချုပ်နေနဲ့တော့မလိုတော့ပါဘူးသိပြီးပြီးတာပဲဒ
ဒီလိုပြောပါလေလို့ကနန္ဒမခေါ်လာတာကိုဒုဗ္ဗမစိတ်ခေါ်လာဗ္ဗမစိတ်ခေါ်လာတယ်လို့သိရင်လည်းကဒိဋ္ဌိကဖြုတ်ပြီးသားဖြစ်တယ်။ဟုတ်ပါဘူး။မှန်တယ်မလား။ဒုတိယစိတ်ခေါ်လာတယ်ဒုတိယစိတ်ခေါ်လာတယ်လို့သိကြတယ်ကဒိဋ္ဌိ။အဲခေါင်းကနန္ဒစိတ်ကလေးမှုတဲ့စိတ်ကလေးလာတာမှုတဲ့စိတ်ကလေးလာတယ်လို့သိနေရတဲ့ဒိဋ္ဌိပြုတ်။မှန်ပါဘူး။မှုစိတ်ကတည်းကဘယ်ပုဂ္ဂိုလ်သတ္တဝါမှပါမှာပါ။မှန်ပါဘူး။ပါတယ်။မှန်ပါဘူး။ဒါနဲ့ကမှုတဲ့စိတ်ကလေးချုပ်သွားတာချုပ်တာသာသာလည်းမကိုစမ်းပါဘူး။အဲတမန်တော်ရဲ့စိတ်ကလေးဆိုတော့ဝန်ထင်းမှာပေါ်တာမပေါ်ဘူးလားပေါ်ပါဒါကလည်းပုဂ္ဂိုလ်သားတော်ပေါ်တယ်လားအဲသာကျင်တဲ့စိတ်ကလေးတမန်တော်ရဲ့စိတ်ပေါ်တာလားအဲတမန်တော်ရဲ့စိတ်ပေါ်လာတဲ့အခါလဲဒီလိုသိတာပြန်လာတဲ့ပုဂ္ဂိုလ်သားတော်ကပြုံးနေတော့ဒါဒိဋ္ဌိထုတ်တတ်ပါပဲဗိဒ္ဓရုပ်ကနားလေလို့အလိုလိုပြုတ်သွားမှန်တယ်ရှင်းမလားဘာနားလေလို့အလိုလိုပြုတ်သွားပါဒိဋ္ဌိရုပ်ကနားလေလို့အလိုလိုပြုတ်သွားတယ်ဒါဖြင့်ကိုစောင်းမောင်တို့တို့ခင်ဗျားတို့မှာကံသူရှိတယ်ဆိုတာဆိုရတာပါ။ဟုတ်ပါဘူး။ဘာလို့လဲဆိုရှေ့ကတော့ရှုရင်းနဲ့စတဲ့ကဒါလည်းပြီးရပါမယ်။ဟုတ်ပါဘူးလား။ဟုတ်ပါဘူး။ဒါလည်းရှင်းရမယ်၊လင်းရမယ်ဆိုတာမောင်လေးရှားတယ်နော်။ဟုတ်ပါဘူး။ကဲဒါဖြင့်ဒကာဓမ္မတို့အခုဓမ္မစာရဲ့စိတ်ကလေးပေါ်လာနော်။ဓမ္မစာရဲ့စိတ်ကလေးကလည်းသူ့သက်တမ်းကဒကာဓမ္မတွေအားလုံးသက်တမ်းသိပြီးသားဖြစ်နေတော့အင်းတက်မှဖြစ်၊နှက်မှချုပ်သွားတော့ဓမ္မစာရဲ့စိတ်ကလေးလည်းချုပ်သွားမင်းသားလေးစိတ်ကလေးချုပ်သွားပြီခါလားမစားရနိုင်နိုင်ဘူးစားရမှအေးတော့မှာပဲဆိုတော့ဥပါဒံစိတ်ပေါ်ပေါ့ပေါ့တကယ်ပုဂ္ဂိုလ်သားတွေကလားဥပါဒံစိတ်ကဥပါဒံအဲပရိစ္ဆေကဘာတရားလေးပဲဒကာဓမ္မတို့ဘာတရားပါလဲပရိစ္ဆေဘုရားဟုတ်ကပဲဒကာဓမ္မတို့ရှေးစိတ်ကချုပ်သွားတဲ့သူပေါ်နိုင်လားဒုတိယစိတ်ချုပ်သွားလို့ဆိုတော့တတိယပေါ်လားဓမ္မရင်ပေါ်နိုင်လားပေါ်ပါဘူးဟုတ်တယ်လေရရှင်းပြီခါလားဒါရမဩအဲနောက်ဘုဂောသတ္တဝါဒီအရှင်ခေါ်နေတာသူတို့ပေါ်တော့အရှင်ခေါ်ရတာပဲအဲ့ဒါအရှင်ခေါ်နေတာကဘုဂောသတ္တဝါလားတဲ့ဓမ္မတွေပရိစ္ဆေသမုပ္ပါဒ်ပရိစ္ဆေသမုပ္ပါဒ်တရားတွေပေါ်နေတာလားပရိစ္ဆေသမုပ္ပါဒ်တရားတွေပေါ်နေတာရှင်းအဲပရိစ္ဆေသမုပ္ပါဒ်ခန္ဓာဆိုလိုက်တော့လွဲသေးတယ်အဲ့ဒါသာဝတိယခန္ဓာလားမိမိတို့မှဒီပရိစ္ဆေသမုပ္ပါဒ်အစဉ်တိုင်းဖြစ်နေတာကိုခန္ဓာခေါ်ကြမလားမိမိသဏ္ဍာန်အစဉ်တိုင်းဖြစ်နေတဲ့ပရိစ္ဆေသမုပ္ပါဒ်ခန္ဓာဆိုတော့ကိုက်သွားပြီမကြိုက်ဘူးလားဒါကြောင့်အမှန်တန်ရှင်းသွားပြီနော်ဒီနေ့ကလည်းဘုံဘုံရှင်းသွားပြီလို့ဒကာဓမ္မတွေဟောဒီလိုနာလို့ခင်ဗျားတို့အိမ်ရောက်တဲ့အခါမှာဖြစ်စေဘယ်တဏှာမှာရှိလိုက်တော့တဲ့အခါမှာဖြစ်စေအဲဒကာဓမ္မတို့ဒီတိုင်းစိတ်ရှင်လေးတွေပေါ်တာကိုနှလုံးသွင်းနေထိုင်ရင်ဒိဋ္ဌိပြုတ်ဘယ်လိုဆိုကြမလဲထိုင်ရင်ဒိဋ္ဌိပြုတ်နေတယ်လို့ဆိုတာကိုလည်းသိကြပါလေနောက်ကြတော့ရှုပ်ပြုတ်ပြုတ်လိုက်တော့ပြီးသွားတာ။ဘုရားကတော့ပြီးပြုတ်နော်။နောက်တေချာဖြစ်ပြမြင်တဲ့အခါကျတော့ရှုပ်ပြုတ်။နောက်ဖြစ်ပြဆုံးတဲ့အခါကျတော့ဆင်းအမြတ်ပါပြုတ်ပန်းလိုက်။သဘောကျ။ဒါဖြင့်ဒိဋ္ဌိပြုတ်ပြီးပြီးပြီးပြုတ်တာတစ်မျိုး။ရှုပ်ပြီးပြုတ်တာတစ်မျိုး။ပယ်ပြီးပြုတ်တာတစ်မျိုး။အပြုတ်ပဲမျိုးရှိ။ဒါလေးလည်းမှတ်လိုက်ပါဦးတဲ့မောင်နှမရနော်။ပရိစ္ဆေဘုရားသိတော့ကိုသိဖြူရှင်းမလား။ရှင်းပါဘူး။ဖြစ်တဲ့ဒါလေးကဖြစ်ပြီးပြက်တာပဲလို့ရှုပြီးဒီကလာနေတဲ့အခါလေပုဂ္ဂိုလ်သတ္တဝါမဟုတ်လို့ပြက်တယ်ဆိုတာသိပြီးသားဖြစ်နေတယ်အဲ့ဒါရှုပြုံး။နောက်ကြတော့ဒီပြည့်တွေရှင်ရှင်နဲ့ပဲမောင်လေးဖြစ်ပြက်ဆုံးတဲ့စီရောက်သွားတဲ့အခါကျတော့မက်ဆစ်ဖြစ်လို့မက်ဆစ်ဝင်လာလို့ပယ်ပြုံး။ပယ်ချိုက်တယ်အဲ့ဒီကျ။သဘောကျ။ဒါပြန်ပြုံးနည်းပဲတစ်မျိုးရှိပါလေ။တက်နံပါတ်ကအဲပရိစ္ဆေဘုရားနားလဲတဲ့ပုဂ္ဂိုလ်ခန္ဓာနဲ့ပရိစ္ဆေဘုရားနားလဲလို့ရှိရင်အဲနားလေတဲ့တိုင်တော့ကိုနေရာကိုဌာနမှာဥပဒနာညာလေးနဲ့နောက်ကနေပြီးကမက္ကနာဘာနဲ့ရှုလိုက်တဲ့အခါကျတော့ဖြစ်ပြက်ကလေးတွေမြန်လာဘာဆိုကြပါ့မလဲနောက်ကြတော့ကျွင်းကျွင်းနဲ့ဖြစ်ပြက်တွေကမရှိဘဲနဲ့ဖြစ်ပြက်မရှိတဲ့ဘက်ညာကကူးသွားတဲ့အခါကျတော့ဘယ်လိုဆိုကြပါ့မလဲဩဒီလိုပါလားဆိုတာယနေ့ရှင်းတော့အမတန်ဘုဒ္ဓံတယ်ဆိုတာဒကာရမတို့အမတန်ဘုဒ္ဓံနော်နေနေတော့တဏ္ဍမဟုတ်တဲ့ဥစ္စာဟုတ်ပါရဲ့သေချာတမန်သိလားသိပါပါဒါအမတန်ကြီးကြီးနဲ့ပါကိုစောမောဒီဥစ္စာအမှန်ဆုံးဆိုတဲ့ဥစ္စာအလုဆင်ပါလေအမှန်ဆုံးဆိုတာကောင်းကောင်းကျေနပ်ပါသိပါပါခန္ဓာမရောက်เสียရှိသေးသိပါပါဥပေါ်လာတဲ့တခဏတခဏမဖြုတ်လာတာသိပါပါတပည့်ရဒီဒါလာခုပြောတဲ့တရားလက်ခန္ဓာပဲနှစ်ဟာအန်သုံးဟာအဲအဲသုံးကြအောင်မယ်ခဲ့ဒိဋ္ဌိကပြုတ်ခဲ့ပါပြီခဲ့လေးကြောင်ဖြုတ်ပေးပါဦးမယ်ဒကာဓမ္မကမစားရမနေဘူးဆိုတဲ့စိတ်ကလေးနဲ့ပေါင်းနိုင်ရင်ငွေထားတာကကြာတော့လေစားကြတာလေးကလည်းဆက်ထားပြန်တော့
သာဘုဇာမှာအဲ့တော့မှာပဲဆိုတာမလားဘုရားအဲ့ဒါကြတော့သာဘုဇာမှာဆိုတဲ့စိတ်ကလေးကတော့ဥပါဒဏ်မေးပါသဘောကျလားသာကျင်တာနဲ့သာဘုဇာမှာဆိုတဲ့နဲ့ကိုယ်စမုံတခြားစီပြန်ကျန်တယ်ဒါပြန်သာကျင်တာကကနာသာဘုဇာမှာဆိုတာကဒါပြန်သူအတန်တော့ကတခြားစီဆိုတော့ဖြစ်စင်လာတယ်တခြားစီဆိုတော့အော်ဒါပြန်စားကြတာကတနာစားကိုစားရမှာပဲဆိုတာကဥပါဒဏ်ဆိုတော့ဩယင်တရားချုပ်သွားလို့အဲစားကြတဲ့တရားချုပ်သွားကိုလို့စားကိုစားမှာပြီးတော့မယ်ဆိုတော့ဒုတိယနဲ့တတိယတရားပေါ်လာသဘောကျမသိချင်အဲ့ဒါတနာဖြစ်เสียဥပါဒဏ်ကိုက်သွားကိုက်ဘူးလားငါလည်းရစ်ပြမယ်အဲဘယ်နှမပါးပြဏမကပြန်စားမယ်ဆိုတော့ဝိညာဏဖြစ်เสียအဲနာမကွာတော့ကနနံပေါ်လာတာဘုနာမံပေါ်လာတာပေါ့နော်ခိုင်းတဲ့ဓမ္မရေရိကဓမ္မပါဠိတော်လည်းခန္ဓာကိုယ်ထဲမှာကိုယ်ပဲဈာမစာဦးသိင်းရှင်းတာလည်းဓမ္မတို့ခန္ဓာဖြစ်ခြင်းပေါ်မှာရှင်းတာလားဒါပြန်ပြိဿကတော့အစ်စ်ပဲမှာရှိတယ်ဘုခန္ဓာဖြစ်ခြင်းကိုပါဆိုတာပါအဲ့ဒါမမိလိုက်ကြတာနဲ့ဒါလေးပေါ်လာတာလေးကသင်သူလဲဘာပဲသူလဲဘာပဲသူလဲဘာပဲလို့ဆိုတာလေးကိုတိတိတိတယ်လို့ရှင်းတယ်ပြိဿကပြိဿကတော့ရမလားဒါကြောင့်ဒီနေ့ပြုတ်သုံးမျိုးကိုရှင်းရှင်းပြပေးပါသိပြီတော့ပဲတယ်။ရှင်းမလား။ဒါထဲမှာသွားကြည့်လို့ရှင်။ဒီညတော့ရှင်းအောင်မပါဘူး။ဆိုတော့ဒီကမှတ်ပါ။ခိုင်းတာနဲ့ဒကာဓမ္မတွေဓမ္မတွေဓမ္မတို့သဏ္ဍာန်မှာဖြစ်တဲ့သိခြင်းရယ်ဒီလောက်တဲ့ရက်တာပို့ခုခင်ဗျားတို့ကလည်းရက်နေတယ်ပြေကော။ရက်နေတယ်။ဒီကောမှာပဲဆိုတော့သာကိုစားရမှာပဲဆိုတဲ့စိတ်ဓာတ်ကြီးတက်ပြပေါ်လာတယ်မို့။သာကိုစားရမှာပဲတကယ်စားကြည့်လို့ရှင်ပြန်ဒီလိုခိုင်းနေတယ်မဖြစ်ဘူး။ကြေကန်နဲ့သွားတဲ့စေနာပေါ်လာတယ်။သွားခြင်းနဲ့စေနာပေါ်လာတယ်။ပေါ်လာဘူးလား။တနည်းအားဖြင့်အများအားဖြစ်ကြသံပါဆိုတော့ဝိသီကံစေနာ။ဟော။ဒါဖြင့်လည်းစားကိုစားခြင်းတန်နဲ့ပြောတာနဲ့တခြားစီဖြစ်နေကြရင်။ဒါကတောင်းတဲ့စိတ်ရမ်းတဲ့စိတ်တောင်းတဲ့စေနာရမ်းတဲ့စေနာဆိုတာကသူကသရုပ်ထဖြစ်နေ။သူကမစားရမနေနိုင်ငံထုတ်သွားလို့တောင်းတာပေါ်လာတာ။ဘောကြ။အများအားဖြစ်ကြသံပါအတတ်ရှိနေ။ငါလည်းလာကြည့်အောင်ပါလေလားဆိုတာကစေနာရင်းနဲ့ပါသေးလားသွားကျင်တဲ့စေနာပြောကျင်တဲ့ပြောလို့တဲ့စေနာကြောင့်ပြောပြပြီသွားလို့တဲ့စေနာကြောင့်ဓမ္မဘုရားဓမ္မဘုရားမသွားကြဘူးသင်သွားတာကာယကံပြောတာကဝေဒီကံဆိုတော့ဥပါရဏတိရှိရာကံမဘောဆိုတော့ကံဟာဖြင့်ကျုပ်လားအဲ့ဒါပဲကိုယ်ဆောင်မယ်သိကြအောင်ဆိုတရားကံစိတ်ကံဥသိနေတဲ့တရားသမျိုးပဲဒါနဲ့ကံနဲ့သက်ရှင်နေရမယ်ဘာနဲ့မလို့ဥပါဒနဲ့သက်ရှင်တာဟုတ်သေးရဲ့ဟုတ်ပါဘူးဒါဖြင့်နတ်လေးရိုက်တာဘယ်နှယောက်တည်ပြီးမှကံမြောက်ကြုံလို့ပြောလို့ရှိရင်ဖြင့်အနန္တစိတ်ကလေးလေးချုပ်ဟုတ်လားဒါဖြင့်လားသမဲစားတဲ့စိတ်ကလေးလေးပေါ့အဲ့ဒါလည်းချုပ်ဆိုနှိမ့်ရှိသွားနောက်ကြတဲ့သာဘုရားမှာပဲဆိုတဲ့စိတ်လေးချုပ်ပြီးတော့ကံမြောက်လားမြောက်ဘူးလားအဲ့ဒါကြီးပေါ်တိုင်းပေါ်တိုင်းသိတော့ဩဘုရားမှာလည်းပရိစ္ဆေသမုပ္ပါဒ်တရားသမီးဒုတိယခါကောအဲတတိယခါကောတရားကျမသူရလားမို့ဒါကြောင့်တရားသမီးတရားသမီးဆရာဘုန်းကြီးကဆိုင်းချွဲပေးတာသဘောကျတရားသမီးတရားသမီးဆိုတာပေါ်ကြသူ့ကိုသူရဲ့အဲနှကောင်းနဲ့ပေါ်တဲ့ဒီကလေးမွေးတာကလားမွေးတယ်မွေးတာသိရစိတ်ပေါ်တာပဲစားကုန်မစားချင်ဘူးသူကတော့မွေးတာပဲစားချင်တာကတော့ဝန်ထဲမှာပေါ်တယ်ဟုတ်ကဲ့လားအစားကိုစားမှာပဲဆိုတဲ့စိတ်ကလည်းစားကျင်တဲ့စိတ်ချုပ်ပြီးမှဝန်းနဲ့ပေါ်ပြန်တာ။သဘောကျ။နင်စားကိုစားမှာဆိုတဲ့စိတ်ချုပ်သွားတော့မှပဲ။ဘုန်းကကာယကံဝစီကံနဲ့တခါတည်းဓမ္မဘုရားရောက်သွားခြင်းနဲ့သွားလိုက်ပြီမယ်။တဏီနည်းရာကိုလည်းစားကျင်နဲ့စားပလိုက်ပြီမယ်။မလားဘူးလား။ဒါတော့အဲဓမ္မစားတဲ့အခါမှာဓမ္မကာယကံဝစီကံနဲ့ဓမ္မစားနေတဲ့အခါဘယ်နှယောက်တည်ပြီးမှဓမ္မစားနိုင်ကြုံလို့မေးရမယ်နဲ့သုံးယောက်တည်ပြီးမှစမ်းဝေသမောဝေသမောမောင်ဝေနှယောက်တည်ပြီးမှဆမ်းစမ်းသုံးယောက်အဲအနိုင်ရတဲ့ကိုသမောတယောက်လည်းတည်ပြီးစားကျင်တဲ့ကိုသမောလည်းစားကိုစားရမှာပဲဆိုတဲ့ကိုသမောအခုကစားစဲကိုသမောပဲရှိတယ်အဲ့ဒီစားစဲလေးကိုမိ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 သွားရင်ပြီးတာလေနန်းစဲလေးမိရင်ပြီးတာနန်းစဲလေးကိုဟောတာနန်းစိတ်ပါလားဆိုတော့မမိသေးဘူးလေအဲစားကျင်တဲ့စိတ်ကလေးစားကျင်တဲ့စိတ်ကလေးပါလားလို့မိရင်လည်းဒိဋ္ဌိကပဲနဲ့မစားရမနေနိုင်ပါဘူးဆိုတော့မစားမနေနိုင်တဲ့စိတ်ကလေးကိုမိရမိသွားရင်ရောအဲဒါကလည်းစားကျင်လို့ကိုပြောနေတာမကြားဘူးလားလို့ဟောတဲ့ဝစီကံစိတ်ကလေးကိုသိပြန်လို့ရှိရင်ဟောပရိစ္ဆေသမုပ္ပါဒ်သိတယ်ကိုစောင်းမှာဘာရည်ပြုတ်အဲဒါဖြင့်ဒကာဓမ္မတွေကဘာ
าพยุบลูกขอจ้ะพี่พี่พี่โยใช่มั้ยใช่ครับกระหล่อมเนี่ยก็เพียงเป๋ใสชะดูตัวกระหล่อมมันไม่ติดเลยใช่แหละนอกบาลงเนี่ยแล้วไม่ผิดดูครับใช่มั้ยล่ะใช่ครับไอ้ไหนเนี่ยเนี่ยจ้ะล่ะเออถ้าจังเนี่ยเอมนาจูมยาจินจ้ะยุคษาตีๆชะๆกะเลตุเนี่ยลุงเมรีปิ้นรุปิ้นมากูสันน่ะปิ้นอย่างมั้ยครับครับတော်ကြဒီတိုင်းကသင်ပေးမယ်လို့မရှိဘူးဆိုကိုစမောင်ကွာဘယ်နဲ့နည်းနဲ့မှခင်ဗျားတို့သစ်ပြက်ကစရှိမြင်ပါပဲရှိပါပဲသစ်ပြက်ပါရှိမလို့ဘာလို့ဆိုသစ်ပြက်ကရှိပြီဒီကရနေတော့ဒီဒီကတန်လန်းနဲ့ရှိနေတော့ဘုရားကကြောင်းတော်နဲ့အနုရာတော့ခြေချောနေပြီဆိုတော့သိမသိလေသိပါဘာဖြစ်လို့တော့ဆိုတော့နှစ်ကိုရှေ့ထားပြီးတင်းမပါဗလာဖြစ်နေလို့ရှင်းမလားနှစ်ကသူလောက်ပါရဲ့တစ်ကဗလာဆိုတော့အလုတ်ကိုမလုတ်ခဘူးတင်းနဲ့ပတ်သက်တဲ့အလုတ်ကိုဆုံးမမလုတ်ဘူးအခုတော့တစ်ရှိနေတာကအလုတ်တော့ဆရာဘုန်းကြီးကကူညီပေးတာတစ်လွယ်အောင်လို့မောင်းနေရမှန်ပါသဘောပါကြအေးဒါကြောင့်အမှန်တန်ကန်သူဘုန်းရှိတဲ့ပုဂ္ဂိုလ်တွေဂိုင်းတန်နဲ့ဗေဒဂာဓမ္မတို့ဒါဖြင့်ဘယ်ပောက်ကလာလားငါကနှာခေါင်းပောက်ကပြောတာမျိုးလုံးပောက်ကလာလားဒီတိုင်းလားမှန်ပါနားပောက်ကလားဒီတိုင်းပါနှာခေါင်းပောက်ကလားဒီတိုင်းပါလျှာပောက်ကလားဒီတိုင်းပါအဲကိုယ်ပောက်ကလားအဲဘုန်းကြီးဆိုတဲ့မနောဘောက်ကလားဩဒီတိုင်းဆက်နေတာပါလားလို့သာဆုံးရှိတော့အာအဲတခါတည်းကျတော့မျက်လုံးဘောက်ကပရိစ္ဆေသမုပ္ပါနဲ့သက်ရှင်နေတခါတည်းနားဘောက်ကပရိစ္ဆေသမုပ္ပါနဲ့ရောသက်ရှင်ပါတခါတည်းနှာခေါင်းဘောက်ကပရိစ္ဆေသမုပ္ပါနဲ့သက်ရှင်ပါတခါတည်းလျှာဘောက်ကပရိစ္ဆေသမုပ္ပါနဲ့သက်ရှင်ပါအဲခင်ဗျားတို့သက်ရှင်နေတာဒီပရိစ္ဆေသမုပ္ပါတစ်ခုတစ်ခုနဲ့သက်ရှင်နေတာရှင်းရလားတစ်ခုတစ်ခုနဲ့သက်ရှင်နေတာကိုပိုင်းပိုင်းနိုင်နိုင်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာဟောသူပေါ်လာတယ်သူပေါ်လာတယ်သူပေါ်လာတယ်လို့သိနေလို့ရှိရင်ဒိဋ္ဌိကမဖြုံးနဲ့တော့မောင်းနေပေါ်လာတယ်တရားလေးကဓမ္မလေးပေါ်လာတာဓမ္မလေးပေါ်လာတာဆိုကိုယ်ဆန္ဒပြီးပုဂ္ဂိုလ်ကတော့ပေါ်လာရဲ့လို့ရှိသေးရဲ့ရှိပါဒါဘာပြုတ်ပြီးသားဖြင့်ရှိပါအရှုတော်နောက်ကြတော့ကိုယ်ဆုံးမောင်းရှုတော့ဟာနာသိကလေးပဲရှုမှာဆိုမောင်းနေရှုတော့အစားကြတဲ့စိတ်ကလေးရှုမှာဆိုရင်မစားမနေဘူးဆိုတော့စိတ်ကလေးရှုရင်နော်ရှုပင်ရှုများတော့လေဒကာဓမ္မတို့ဒိဋ္ဌိကပါသေးပါပါဘုဟုတပည့်တို့ရှုနေတာကမစားမနေနေတဲ့စိတ်ရှုနေတာဆိုရက်မောင်နိုင်ကောကမစားမနေနေတဲ့စိတ်ရှုနေပါတယ်ဆိုတော့ပုဂ္ဂိုလ်သတ္တဝါရှုရရောက်သေးရလားကိုဘောအမှန်ရှင်းမတော့ဘူးရှုပါနောက်ကာယကံဝစီကံလေးပေါ်လာဒကာကံဝစီကံကိုရှုနေပါတယ်ဆိုတော့ဒီကံလေးကလည်းဝန်းထဲမှာပေါ်ပြီးဝန်းထဲမှာပြောက်တာပဲစေလံဘိက္ခေကံမောရာမိခင်ဗျားတို့ခဏခဏကြားတယ်အဲဒီကံလေးကလက်ကလေးနဲ့ကလည်းကာယကံချိတ်ကလေးဘဇက်ကဘွမ်းနေဒီကံအတန်ထွက်တယ်လေအဲဒါဝစီကံလေးရှိလို့ပေါ့ကိုရှောင်းပြောလို့လည်းစေလံမရှိဘဲနဲ့အတန်လေးဖြစ်လာပါဖြစ်ပါအဲ့ဒါဒီကံလေးကလည်းပြောပြီးချုပ်တာသဘောကျကောင်းပြီဒါဖြင့်ဒါဖြင့်နမဇာနေပြီဒီပုဂ္ဂိုလ်ကာယနမဇာနေပြီလို့ကိုရှောင်းမဆုံးနိုင်ဘူးမကြမနေနေလို့ဘုရားရေကမစီကံနဲ့ကိုတခါတော့ပြောပြောဆိုဆိုစားနေပြီ။မရှိပဲဘူးလား။ရှိပါဘူး။ပြောပြောဆိုဆိုစားတော့ကျုပ်ဖြင့်အဲခတ်တုတ်တုတ်ပဲစားနေတာပဲဆိုတော့ကာယကံကလည်းထုတ်ထုတ်လုပ်လို့နဲ့ဘုရားရေကလည်းပြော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 နဲ့ဒီလိုမနေဘူးလား။ရှိပါဘူး။အဲ့ဒီကြတော့ဘာသာပြန်ပြန်တော့ဆိုတော့ဟောနိုင်ခိုင်းကပရိစ္ဆေကပြန်စားတယ်။ထုတ်ထုတ်လုပ်လို့နဲ့စားတဲ့လျာပေါ်မှာပေါ်တဲ့စားစိတ်ကလေးကစားပြန်ရော။ပရိစ္ဆေကပြန်နဲ့ဘာကြ။ဟောနဲ့ကံပြီးဘာပြန်လဲ။ပရိသတ်တို့ကဆရာဘုရားဆက်။ဟောနဲ့နှာခေါင်းဘုရားနေပြီးကံရောက်သွားပြီတော့။တကယ်စားတော့ဆရာဘုရားစားစိတ်ကလေးပေါ့။နေပြီးပြန်စားတယ်။ဘာကြ။အင်းဒကာရမတွေဒီလိုလက်မနေလို့ရှိရင်လေဘုရားမောင်နှာခေါင်းဘုရားပြီးသေုံရှိတော့။ဘုရားသေရလား။သေပါ။ဘုဘယ်ပေါက်ပြောင်းသွား။ဆရာဘုရားစားစိတ်ပြန်ပေါ်လာ။မပေါ်လာဘူးလား။ဒါဖြင့်ပေါ်လာတဲ့အခါကျလို့ရှိရင်စားစိတ်ကလေးပေါ်လာပြန်တော့အဲစားလို့ကောင်းတယ်စားစိတ်ကလေးနဲ့ချက်သွားရောစားလို့ကောင်းတယ်လေလောင်းပါ။မှန်ပါဗျာ။တပည့်ကြလား။အကျုပ်ပြင်ဒီရင်နဲ့ဒီဒီမင်းပြင်ဘယ်တော့မှမေ့ပါဘူးဆိုတဲ့ဥပါဒဏ်ကောင်။မှန်ပါ။အဲလျာဘုရားလာတဲ့ဥပါဒဏ်ကဘုရားလား။ဘုရားကနှာခေါင်းဘုရားလာတာဘုရား။မှန်ပါဗျာ။ဒီလိုလည်းမသွားဘူးလား။မှန်ပါ။ခဲတယ်ပြင်သူပြင်ဝါပြီဆိုတဲ့မစားခြင်းနဲ့စေနာလေးနဲ့မပေါ်လာဘူး။မှန်ပါ။ပေါ်လာပြီဝါပြီလို့ပြောတဲ့ဝစီကံကြီးကအဲပေါ်လာပြီခါလာရေလေးတာပေးပါတော့စက်ရှိနေတယ်လိုက်ရင်လာမလာဘူးလားအဲလာတဲ့ခါကျတော့ရေတော့တဲ့စိတ်ကလေးကစပြောင်းပြီးတော့နောက်ပိုင်းနေစနာဥပါဒံကံလိုက်ဥပါဒံဒီလိုကြီးဆက်သွားတယ်ဆိုတာကရိပ်မကြဒါမလဲနေတဲ့ခါကျတော့သုတ်တံပိုးလိုက်ရပြီဒါပတ်ပြီတော့ဒီလိုမလဲသဘောကျဒီလိုမလဲရမယ်တော့သိသိတာလူသိတာလည်းဒီစိတ်ချုပ်သွားတာလာနေကြအစင်တိုင်းမလာတော့ဘာကြအတင်းတိုင်းမလာတော့ဘာဖြစ်သွားသေတော့အဲသေသွားတော့
လူသေးတာကသိစင်ပြောက်တာအဲ့ဒါကလည်းလူသေးတယ်လို့ပြောနေလို့ခဲ့နေတာဒိဋ္ဌိကခက်ခက်နေလို့လူမရှိဘဲနဲ့လူသေးတယ်ပြောနေသဘောကျလူကိုပါရလားအင်းဒီလိုရှိတာကအင်းစိတ်ဆိုတဲ့နာရဲ့ဟုတ်လားဟိုမှာတုံးလေးနေတာကရုပ်တယ်အင်းနာရုပ်ချုပ်သွားပြီဆိုလိုက်ရင်ဒါတဲ့ပေါ့ရှင်းညာအဲ့ဒီပရိစ္ဆေမှုကဒီလိုဒွါရ၆ပေါ်မှာသူ့ပေါက်နဲ့သူပတ်ချင်ရတော့ဖတ်သွားလိုက်မှာမောင်လေးရမပတ်ပဲအင်းဓမ္မစာပြီးတဲ့ပုဂ္ဂိုလ်ကြားလိုက်ကြားတော့သူပတ်ချင်ဓမ္မစာပြီးပြီဆိုပြီးကြောက်ခဲကြည့်ကျင်သေးတယ်ဆိုတော့ကြောက်ကြည့်တဲ့စိတ်စားမှန်ပါမျိုးလုံးပေါ်ပွားစားပရိစ္ဆေမှုကပြန်မစားဘူးလားအင်းဓမ္မစာပြီးတဲ့နေရာဘောက်ကလည်းဆုံးမှာသူဘယ်ပေါက်ပြန်စားပြန်တကယ်လည်းမျိုးလုံးပေါ်ပြန်မစားဘူးလားအင်းစားပြန်လာဒီကြောက်ခဲကိုကြည့်တဲ့စိတ်အဲ့ဒါကြည့်ပြီးကလာကောင်းတယ်ဆိုတဲ့ဆိုတဲ့အဲဇနာတော်ကစိတ်ကလေးကမလာဘူးလားအဲကောင်းတာလေးပြင်လဲဖို့နေရာမှာသူ့ဟာသူ့သတ်နဲ့ဥပါဒဏ်လေးနဲ့ဆွဲလန်းထားတာမရှိပေဘူးလားအဲကာယကံဝစီကံနဲ့အိစရဲလေးတောင်ဆွဲမြောက်ဆွဲနေကောဒီလိုမရှိပေဘူးလားရှိတယ်မယ်ဆိုတာကဒကာဓမ္မရတာကိုပေါက်ကြောင်းပေါ့အိစရဲလေးဆိုတော့ကိုပေါက်ကြောင်းတယ်ဗျအဲကိုပေါက်ကြောင်းတဲ့ခါကျလို့ရှိရင်ဖြင့်တဲ့ကိုပေါက်ကနေပြီးလဲပရိစ္ဆေတော်ကလေးမျိုးတော့လာဦးမှာအဲ့တော့တဏှေလုံးကလူနဲ့သက်ရှင်နေတော့မောင်နိုင်မေးပြီကောနောက်ကတရားဓမ္မတွေဘာနဲ့သက်ရှင်နေလဲဒါဖြင့်စိတ်တစ်ခုတစ်ခုနဲ့သက်ရှင်နေတယ်ပေါ်လေးမလားဘာနဲ့သက်ရှင်နေကြစိတ်တစ်ခုတစ်ခုနဲ့သက်ရှင်နေတယ်ဆိုတာသိတော့မှာဩတရားဓမ္မတွေအတ္တဓာတ်ကနောက်တစ်ခုမလာရင်သိပါပါလားဆိုတာပေါ်လာပါဘယ်ကြောင့်မှဘယ်လိုပေါ်လာပါလဲအရင်ကချုပ်ပြီးနောက်တစ်ခုပရိစ္ဆေသမုပ္ပန္နတရားမပေါ်ရင်မောင်းနိုင်ဘဲနဲ့ဆိုပါသေပါပဲဆိုတာကညံ့ပြာများလို့သေးအဲ့ဒါကြောင့်တရားဓမ္မတို့ဖြစ်တဲ့ဤသက်တမ်းကိုဘုရားသခင်ကိုရမေကြီးလောက်သူဇဏမဟောတာတခါလေအရကဆရာကြီးများဟောလိုက်တာမြက်ဖြားမှာရှိတဲ့ညကြတဲ့နှင်းလေးလောက်ပဲအသက်ရှိတယ်ဒီနှင်းလေးကနေရင်းမို့ရဲနေတော့လဲဖြတ်ဆိုသူ၆ပါนี่บอกแกမြက်ပြားနေတာကိုမောင်လေးမှန်ပါ6လဲပဲဘူးလား6လဲငါတို့ကမှပမာဏဆရာကြီးမရှိလားမသေးလားသေးပါဘာယတိနဲ့မှမကိုက်နေတော့ဘာယတိတည်းမှမဝင်နိုင်ဘူးမှန်ပါလဘကြဘယ်ကလေးတည်းမှဝင်နိုင်တော့ဘယ်သူကသိငယ်နေတယ်ချိန်နဲ့တွေ့လို့မရတော့အောင်အဲ့ဒါကြီးနေရာလိုက်တော့ဘယ်နေပါ6 6ကျောဆမဘာဖြစ်တာ6အဲကျွတ်တော်တက်တန်းအဲ့ဒါလေးတော့သက်ရှင်မှန်ပါနေရာချင်းမှန်ဘူးတဲ့တပည့်ကြအခုသားကျင်တဲ့စိတ်ပေါ်တဲ့ဆွမ်းနာစိတ်မလာရင်သိတာပဲဆွမ်းနာစိတ်တော့လာပါရဲ့ကံစိတ်ကာယကံဝစီကံမပေါ်လာရင်သိတော့ကာယကံဝစီကံတော့ပေါ်လာပါရဲ့တဲ့နောက်ကသူ့နောက်ကဘယ်လိုလဲကမှစိတ်ကမစတော့ဘူးဆိုရင်ဟုတ်သိတော့ဘာကြောက်ကြောက်ကြောင်းလဲဆိုတော့ဓမ္မတွေပေါ်ကြဟုတ်ပါအဲဒါလေးသိတော့မှဩပုဂ္ဂိုလ်သတ္တဝါဘယ်လိုပဲဝိုင်းသွားသော်ကိုယ်ဆက်မစိတ်ဒီဝိုင်းသွားတော့ကိုယ်ဆက်ကရေပါသေးသဘာနာတယ်လို့ဒီတိပြုတ်သွားပါလေ။ဒါဖြင့်ဒါကသိပြုတ်တော့သေးကြပြီ။ဆရာဒကာဓမ္မတွေကဒီတိုင်းမနေနဲ့။အပယ်လေးပါဒကာပိတ်ရှင်ကို။ကိုယ်တဏ္ဍာအပယ်လေးပါသူကပိတ်တာကရင်းမရှိဘူး။ကိုယ်တဏ္ဍာအပယ်ရောက်ဖို့ကြွေးတွေကမဆရသေးတာခန္ဓာနဲ့ဆရမှာတွေကတော့ကြီးမရှိလား။ရှိပါဘူး။အဲ့ဒီတော့အဲ့ဒီကြွေးတွေကိုဒကာဓမ္မတို့ပယ်ပြုံးနဲ့ဆက်မှရမယ်။သဘောကြ။ဘာလို့ကြ။ပယ်ရုံနဲ့ဆက်မှရမယ်ဆိုတာတော့ရှင်းနေကြ။အဲတော့ခမားတို့ဖြစ်စဉ်ကတော့မလွယ်ဘူးတဲ့ဒကာဓမ္မတွေကမိုက်ထားတာကတန်းပုံနေ။မှန်ပါဘူး။ဘာကြောင့်မို့။မိုက်ထားတာကတန်းပုံ။ဘယ်စိတ်ပေါ်ပေါ်မသိကြဘူး။သိပြန်တော့ငါးကြည့်ချင်တာ။ဒိဋ္ဌိကိုပုတ်ပေါက်တော့။သဘောကြ။သိပြန်တော့ဘယ်လိုပါလဲ။ငါးကြည့်ချင်လိုက်ပြန်တော့ဒိဋ္ဌိကမုံပေါက်ပြီလား။မှန်ပါဘူး။ဒါရင်ဒါဖြင့်ဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ဘုရားကလည်းဘယ်တော့မှပြန်မလို့ခုဆိုတော့ဒါပြန်အပေကျွေးပေါင်းဘလောက်သုံးတာမေးလို့တော့သဘောပါကြအပေကျွေးပေါင်းအဲမေးသွနိုင်တာကိုဘာနဲ့ဆက်ကြမလဲပယ်ပြုံးနဲ့ဆက်လိုက်ရှင်းလားမေးသွနိုင်တာဘာနဲ့ဆက်ကြပယ်ပြုံးနဲ့ဆက်ပါဆိုတော့ဇွဲပါတယ်မောင်မေယာနော်ကိုင်းတာတဲ့နေရာဓမ္မတို့ဖြစ်ပြမြင်ရင်အဲဒီခုလိုပြိဿရမောကပေါ်တိုင်းပေါ်တိုင်းသိရင်သိပြုံးဒိဋ္ဌိကိုပြည့်ပြည့်အဲဒိဋ္ဌိပြည့်ပြည့်ဖြစ်သွားပြီအင်းပြည့်ပြည့်လေးတွေပြက်တာလေးတွေမြင်လိုက်တယ်ပြက်တာလေးတွေမြင်လိုက်တယ်အင်းပြည့်ပြည့်ပြက်တာလေးတွေမြင်လိုက်တယ်ဒါတော့ဘာပါလဲရှုပါဘူးအဲရှုလို့ပြုတ်တာနောက်ကြတော့မောင်လေးပထမတော့ရှုစရာလေးတွေကသူပြိဿရမောကသူ့တော်ရတဲ့သူလက်သွားတော့မပြတ်ဘူးပေါ့ကွာ
ပြတ်သေးရလားပြတ်ပါအဲမပြတ်ဘူးညံကလည်းနောက်ကလိုက်တယ်ရှေ့ကလည်းရှေ့ကလည်းသူ့လဲနဲ့သူ့လဲနဲ့ကိုစုံမပေါ်နေမှာပေါ်နေတော့ဒီကနေ့ကိုစုံမတို့ကအဲညံနေနဲ့လိုက်လိုက်ပြီးပေါ်ရလိုက်ပြီးဘယ်တော့ရလဲလို့မတွေးနဲ့တော့အဲသူ့ဆင်ပရိသတ်ကပေါ်ရတော့လိုက်တော့ပါပဲကျေတော့မလိုက်ပြီလိုက်ရအဲပရိသတ်ကပေါ်ရလိုက်လိုက်တဲ့အခါကျတော့အဲဖြစ်ဖြစ်နဲ့အဲရှုရမဲ့နဲ့ဟောမင်းတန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 ်းနေမှာအညာအညာဖြစ်ပေဘူးလားဖြစ်ပါအဲဒီကဲတော့အညာအညာဖြစ်ပြီးသွားတော့နောက်ကြတော့ပြေပြုတ်ဖြစ်ခြင်းတဲ့ခါကြတော့ဒီရှင်းသားမှာရှိနေတဲ့ပရိစ္ဆေသမုပ္ပါရှုเสียရတယ်ဘယ်တော့မှမပြတ်ဘူးလားဘယ်တော့မသိရင်ပြတ်တာဟုတ်တယ်ဟုတ်ပါဘူးပြတ်ရင်လည်းလူသေးတဲ့ခေါ်ကြတာတပည့်ကဘယ်တော့မှမပြတ်တာကြီးရတကားတဲ့ညောင်းမှာရှုရင်းရှုရင်းနဲ့ဘောင်းလေးရှေ့ပိုင်းကလေးရှုเสียရပရိစ္ဆေသမုပ္ပါရှမ်းတို့ရှုเสียရပရိစ္ဆေသမုပ္ပါရှမ်းတို့ပရမရရှိရရှိလို့ရှိဖြစ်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 နဲ့နော်နောက်ကြတော့ရှင်းရှင်းရင်းနဲ့ပဲပြောက်တယ်ဟုတ်နိုင်ဒါဖြင့်ဖြစ်ဖြစ်ရှိတဲ့ဘက်ကိုဘက်ကမလှည့်ဖြစ်ဖြစ်မရှိတဲ့ဘက်ကလှည့်တပည့်ကြအရင်တော့ကတော့ဖြစ်ဖြစ်ရှိတဲ့ပဲကြည့်သူရှုနောက်ကြတော့သူတကယ်မတ်ရှိပယ်ပြုတ်ဖြစ်ခြင်းတဲ့အခါကျတော့ဖြစ်ဖြစ်ဒီရှာမတွေပဲနဲ့ဖြစ်ဖြစ်မရှိတဲ့ပဲလှည့်သွားတယ်အဲ့ဒါနိဗ္ဗာန်ပဲဖြစ်ပြမရှိတာနိဗ္ဗာန်ဖြစ်ပြရှိတာတင်ငယ်နိဗ္ဗာန်ဟုတ်ဘူးတပည့်ကြဖြစ်ပြမရှိတာဒီဓမ္မနိဗ္ဗာန်ဖြစ်ပြမရှိတာဒီနိဗ္ဗာန်ဆိုရင်ဖြစ်ပြရှိတာဒီနိဗ္ဗာန်ဟုတ်ဘူးအနိစ္စဒုက္ခအနတ္တဖြစ်မှာဒုက္ခသစ္စာပဲဖြစ်ရမှာနိဗ္ဗာန်ဟုတ်ကြလားဟုတ်ပါဘူးရှင်းလားဒါဖြင့်ဖြစ်ပြသည်သင်္ကတာဒီလိုဝင်လိုက်တယ်ဖြစ်ပြမရှိတာဒီဒီလိုဝင်ပါလိုက်ပြီးသားရှင်းလားရှင်းပါအဲဖြစ်ဖြစ်ရှိတာကိုရှုနေလေရှုနေသေးလို့ရှင်သင်္ကတကိုမြင်နေတယ်သဘောကျသင်္ကတဆိုတာစဉ်းစားကြည့်ရမှာလားအရင်တရားကဖြစ်ခွင့်ပေးသွားလို့နောက်တရားလေးကဖြစ်ပျက်ကိုပေါ်လာတယ်ဒါသင်္ကတကိုသူများပြုတယ်လို့ပေါ်လာတဲ့တရားလေးရှုရှုနေရတာပေါ့ရှင်းတရားကပေါ်ခွင့်ပေးသွားတာတဲ့တရားလေးပဲရှုရှုမနေရဘူးလားအဲ့တော့ရှုဖြစ်ပျက်တွေ့နေသင်္ကတတွေ့နေနောက်ကြတာကမှမေးပယ်လို့သင်္ကတတွေ့နေတော့ခွန်းကရှုပြုတ်ပဲရှိတယ်။ဒါလိုသုံးတော့ဘွားပြုတ်။တပည့်ကြအတူတူပဲရှုပုံနဲ့ဘွားပြုတ်ကြတာနော်။နောက်ကြတာတွေကဖြစ်ပျက်ကလေးတွေကိုရှာတွေ့တော့သင်္ကရာဖြစ်ပျက်ကိုပဲမောင်းနေမတွေ့တော့။မတွေ့တော့ဒညာပဲပဲပြေးသွားတော့ဆိုလို့ရှိရင်မရှိတဲ့ပဲပြေးသွား။မှန်ပါ။မရှိတဲ့ပဲ तू တဲ့မိရမချုံဘူးလား။ချုံပါ။ဒါဆိုမှရင်ဒညာပဲပဲကဲသွား။ရှိတယ်ပဲ။ဒါဖြင့်မရှိတဲ့တရားဆိုတော့အာဖြစ်ပျက်တွေပြုတ်သွားပြီဖြစ်ပျက်မရှိတာကအတ္တင်္ဂတနိဗ္ဗာန်ဖြစ်ပျက်မရှိတာကအတ္တင်္ဂတဖြစ်ပျက်ရှုနေတဲ့မှာတော့သင်္ကတဒါဖြင့်သင်္ကတရှုနေတဲ့မှာတော့ရှုပြုအတ္တင်္ဂတပဲလေကုသွားပါရောတရားဓမ္မတို့ပယ်ပြုတ်ဖြစ်တာအဲ့ဒီပယ်ပြုတ်ဖြစ်တော့ဘောသံဃာကမိုက်ထားတယ်လေမောင်နေကြီးဟောဒီမှာကအကုန်ကျွေးဆက်တယ်နောက်ဘဝကလိုက်ပြီးခင်ဗျားတို့ဟိုဒီဘဝတမင်းငါခဏလူပြေထားတာတော့ပြေမဲ့ဘယ်တော့မှဆိုတော့နောက်ကဆော့နေတာလေကိုစုံမုံချုပ်အပဲတုံးမဲ့တရားလေတပည့်ကြဒီဘုရားမှာမသိမလိမ်မာလို့လှုပ်ထားတဲ့ကာယကံစီကံမနောကံတွေဆိုကံဘောင်းအနန္တတွေလေအပဲတော့မဲ့ကံဘောင်းအနန္တတွေလေပယ်ပြုတ်ပယ်ပြုတ်တပည့်ကြဒိဋ္ဌိကိုဒိဋ္ဌိကိုပယ်ပြီးဒီကလာဒီမက်ကဖြုတ်ပလိုက်တာကိုဒီမက်ပေါ်တဲ့ကခဏကအတ္တင်္ဂဒအာဝိနေနဲ့ဒီမက်ပေါ်တဲ့ကဒီဘုရားမိုက်ထားတာတွေလေအကုန်ပြုတ်တပည့်ကဒါနဲ့မကသေးဘူးတဲ့မောင်နှံရဒီဟာကမလိုက်တော့မဲ့ရတဲ့ငါချစ်တဲ့တန်တာဘယ်လောက်များများလဲအဲ့ဒီမဲ့ရတဲ့နေကလေးဒီကနေနှောင့်ထုတ်ပြန်မလားဒီကမဲ့ကပေါ်ပေးနေတဲ့အရမတွေမိုက်ပြီးသားတရားတွေကိုလည်းချုပ်တယ်မိုက်ဆဲဖြစ်နေဒီဘုရားထားတာတွေရောမိုက်ရတဲ့ဖြစ်တဲ့အပေကြရတဲ့ဖြစ်တဲ့တရားတွေရောဒီမှာမပေါ်ရင်ကြာကျွတ်တော့ဆက်ပြီးပိုက်ဦးမှာပါမှတ်တယ်လားမှတ်ပါအဲ့ဒီကဘာကြံလို့ရှိရင်လဲဟောလေအဲ့ဒါတွေကလည်းဒီကနေနှမ်းပြုတ်လိုက်တော့မပြီးဘူးဒါဖြင့်ကာလ3ပါးမှာရှိတဲ့တရားတွေဘဒုမှချွင်းချက်မရှိဘဲနဲ့တရားဓမ္မတို့ဖြုတ်နိုင်တာကဖြင့်မဲ့ဟာပယ်နိုင်တဲ့သတိရှိလို့ပြုတ်သွားပယ်နိုင်တဲ့သတိမရှိရင်ရှင်းမလားရှင်းပါဒါပြန်ဘုရားတရားဓမ္မတွေရှုကြပါဗလားနေတော့မရပါဗလားလို့